ူနာဟုဘခဲနေမိဝဲကညောကွယ်လီလိုလားရေဒီယိုခရန်ဒါဆောလသူနာဟုဘခဲမိဝဲလာယူလီတလာတော့ပူဂရင်းနီလောဘောဖို့တီခွေကတော့ဘတ်ဒိုဝဲတစီတကရေဂရင်းနီကဝခွဲရကရူစီဝဲရင်းနေလားကရနီကဆက်တလာတော့ဘူးသူကကမကမဝဲပေါကညောကေဝခွဲရခါလောကလုဖုကလုဖတ်ဒိုသူဝဲကလီကလာတတေဟိုဂရနီလောက်ဘောပုတ်ဖတ်စီဝဲခွေးကတော့ဘတ်ဒိုဝဲတစီတကအိုဝဲအေဂရနီကေဝခွဲရဂရုပပမုံဘတ်တာဖာစီဝဲဒနေလောဂရနီကဆက်လာယူလီဒေါ်တလာတော့ဘူးသူကကတဖာပညုခါလောဝဲကလုဆူကမနတာဝတာဆောအလောတေလောမေပိုဒေါကဘောယူဒီအင်းနေအတာပညုမေဝဲဒီတူကမ္လတ်ဖာအတူတူနင်ဘဝတ်သော့ထွဲမာဆော်တကရဝမပလီမဖူဝဲရင်ဒေါကမ္လတ်ဖာမေပလီမေဖူတာဒေါတီတထော်ဒါဝဲတိလက်တကရဝရင်ဂရင်းနီကတောဘဆပပရာကောကာနေရတခေခီကိုပညာစီဘကညောကွယ်လလူဒီအင်းနေလောဒီချော်ကူတော့စက်ကံစီကတော့ဒီမီနီကာဆော်နဲ့ချင်းထောက်ပဲတက်ခိုက်ရဆိုတာကလည်းပြည်ပြီးတော့မှကိုရချူတာကမရေးပညာရေးကိုဆောင်မှုတွေမရအောင်ဆိုတော့ဖြစ်စီတာလည်းပါအတမျိုးခုတိတူလကမပလီမဖူဝဲကမ္လတ်စစ်ဖာမောကမ္လသစ်ဖာမင်ဘဒိုဘတ်တီမေစီဘလနဲ့လက်ခီတီဆိုထော်ဒါဝစီတပူပါကောတီဆိုကမ္လလဟူရဲ့လော်တာပတ်ဆရကပါတီဖာနီနာကေကလောရှာဂောပါခုစစ်ကမနောကမ္လမေပလီတာဘလလက်ခီတီဆိုဝဲစစ်တဲဝဲဆိုမဝဲဆိုနေပေါကမထွေကောနေခါလကလုဖာဒိုမဟာဂတာမနောလနဲ့မညာလာယူလီဒေါ်တလာတော့ဘူးနေသူကကတဖတ်သမီးတို့မဖော်ဝဲဂရင်းနီလော့ဘောဖိုလအလေးထားလေးလိုလိုတောက်ခုတရခုထော်တနော်တော့လဝဲဘူးတနော်ခက်လောအိုဝဲလက်အကတစီဘလက်တော့တနော်ပလတ်လော့ကေဝဲအိုဝဲတူတနော်ဖတ်ဒုခါဝဲဖွဲ့မှုအိုဝဲရေးအဝဲစီယာထော့ကတော်ဝဲဒါစစ်ကောနေလောဒီနေ့တူဒီဂရင်းနီဗိုက်စ်တပါဖလာအိုဝဲအတူနေလော့ဘောဖိုလဘောခဲတဝတော်မက်ဆေဒေါ်နိုကူမိုပြစီကတလောကပဒာညင်မိုပြမှုထရှမ်းရွာရွာတိလောကမူဖိုတေတဖတ်စစ်ကောခေါပလောကလီကလာတတ်ဒူတခါတဘလူဘလော့ကလိုဖာဒိုဖော်မာတီကမလလတကမာတိုအိုဘဒီနီယာဖော်ခိုလာယူလီတလာတော့ဘူးလောဘဖိုဘတီအကတစီဘတ်ဒဝဲတစီလွေကကလာဘခုဝဲတော့ဖိုဒီဖိုတတ်ဖာအိုဝဲဒာရေပပလာဝဲနေလောတကတော့ခေါ်ဂရင်းနီကော့ဆက်ဘူးလောကမွေတောက်တာဆိုလောအိုဝဲတကရာဘလက်တော့လောက်ဝဘူတတူတရကေထောဝဲခိုင်ခိုင်ရဟိုလောဝတိတပိတဘောကတလောဘယိုအဝဲတော့တကောခခိုင်ခေါပလိုတဆူဒိုဝဲဟိုတဝိဆူတောရှောတာတာအောကတိကတော်ကောခဲဝဲအဟိုလောတောက်ဆူခလီတော်တာတာအောကမတကောဝဲတော့တကောတခဲအိုဝဲအေတညာဘဒီဂရင်းနီဘော်ကေဝခွဲရဘောဘမ္ဘဒါဖာစီဝဒအတူနေလောဒီနေတူဂရင်းနီကောဆက်ဘူဒီမော့ဆူဖရူဆူတော့ဘောလ်ခဲတာလောတိတဖာဘူနေတတူဆူဝဲအဟိုပခေယုကမူဖိုအရဝဲကွကွေတော့သူဟိနေတဆုကမောလခိနီဝဲလခိဂရင်းနီကောဆက်ဒော်ဘေပူပလောကမူဖိုအထဝဲတူလတော့ကလောခခလီယေဂရင်းနီဘော်ကေဝခွဲရ KNHRG တပါဖလာဝဲဒါစစ်ကောနေလော